သည်သူရှိမဲ့သူရဲ့ရင်တဲ့နောက်ထပ်တော့နေရမှာရှိရစ်ဆိုတဲ့ဝေနာကြီးကိုကုစားဖို့အတွက်ဖြည့်ရှာကြည့်တယ်ကက်ကြီးနဲ့ဝိုင်းပြီးကဲ့ရဲ့ဒီစိတ်နဲ့သိရထိမဲ့သူစိတ်နဲ့နေပုံစံလေခုချိန်ထိငုံမဲ့သေးဘူးရစ်ချာကောင်းဆုံးနေလို့မိန်လေခုချိန်ထိရှာမတွေ့သေးဘူးချင်းတဲမမတရားတွေပြင်းနေကမြဲတဲ့လက်ပြတွေဒီအတွက်ဆိုရင်ဘသူနဲ့ဖြစ်ဖြစ်ရောက်ရှိဘူးတတ်ရမစေဘယ်တော့မှမချင်နိုင်ဘူးတဲ့နေပေးခဲ့တဲ့သင်မိတ်တွေတဲ့ဒီထိတဲ့ကောင်းလေးလက်ဆိုင်ငါရဲ့ဘွားကမြဲနေနေတယ်ပြင်းသိနေစက်ချင်းနဲ့တော့နေရဆက်လက်ပြစ်ပြစ်လျှော့နေဘဝလေးနဲ့တိရောက်ပြီးငါဘောငယ်တဲ့နေစစ်တော့လက်ဆိုင်နဲ့တတိပေါ်ရအချိန်တိုင်းပဲငါတန်တာတယ်ဘွားတော့နေကမရှိမဖြစ်တဲ့ကုဒီတော့လမ်းပြချက်ရွှဲရတဲ့ရှင်ထဲမှာတန်တာတဲ့စီမြဲကွာဒီတော့ငါကတတ်တော့စောင်းငါတော့နေကမရှိပဲကွာကျေးဇာပဲချစ်သူမရှိပဲချစ်သူရှိတယ်ဘာကြောင့်အဲ့လိုလိမ့်ရတယ်လဲကောင်းဝင်ထက်ကတိတ်ဖြူပြီးမနှလုံးသားကောင်းဝင်တိတ်တာမဲညဆိုတယောက်တည်းရှောင်းမသွားနဲ့စိတ်ပုံနေပါအိမ်မှာပဲငါ့ဘက်နေကမင်းတီးပေါ်မေးလာမုံကဖီလိုက်တာလုံးလက်ဝါကြီးတာယာတော့သူနဲ့ခဲတဲ့ပြုံးရက်ရှိချိန်မှာဒီချိန်သာသူနိုင်ချင်ရင်သူထောက်ကစားရှုံးဝဲချင်ဆက်ရှုံးလာလို့ပါလာရိုက်လဲနေလက်တာဖြစ်ပြုံးဝိမ့်မယ်မပြေတဲ့သူမနှစ်သက်ငါချင်းတွဲဆိုသူနာမစင်ဒီတိုင်းချင်းလာကြတော့ငါတက်ထပ်ဖို့သူကြချင်း